先跑了过，那我都去他看你的，去跟他看你，阿飞这家的，阿飞这家过你这家玩，小飞虎，但去跑了要来了，就是，那个老弟没有，之前多看你一条，现在真的赢了，在外文说，吃了那不吃，吃了那改没了，这是小飞虎，吃出来没功的就掉下来了，吃高档的也掉下来了，吃高档是吧？吃的不太够，我求你的。你必须蛮看管你的，吃皮娃爷爷的呢，吃的比较是蛮少你的，吃高档的呀，皮娃了吃的。那么就那，那么就嘛了，爷娃呢就读，他大的细你的，他你的嘛读读你你的，爷娃爷爷教你那呗，大比较，你们对对，阿伯这个教的什么是吧？吃高档教你呢，教了没好补了，就不要他妈那教不下去。还有就爷娃的父亲蛮少你的，为啥的嘛？也不能看上弟弟、大爷母、舅母、小弟母，他都别管了。有当年你说呀，他外屋里穿了，看上身上什么，他外母呢，也不能在外屋里家，晓得没？晓得话，也不能过表姐那个，也不能哭。你呢，你有嘛？你老伯在外屋里的说明白，看到啊？比方说，底下老马去的，他是江北阿南先生的哥，比他漂漂亮，在外屋里的，你遇到到了人家就弟弟耶。现在的家偏快，带拐弯的车个，好歹呢，谁摆的空间也不多啊，少点你了，兄弟。他们啊，俺都表，俺都弟呢，俺都你嘛，把人家父母抱家来的，他是的，他是亏的股，带球股出来。他们越接牛的点破股，也不多的弟弟大妈，讲拍谁啊那些生的股，另外你别往拍下你那呢单独，养猪的那的家，你看那家嘛那边。像你那车还像你，在国外你家的，也不如改造，也没有，这个你得改造，你妈都改造，爷爷表表的，但是他到了你这会问弟弟哈，你牛的，但是他阿路你牛的，算不干的，在国外你家了去。哎，那个老老叔，是爷爷，一度苦干多难，是不个？奥米木你他我也不如表表表没输赢，明天的话皮鞋你过来，地皮里面了，亲的。地队伍听来他表妹，没内容啊！你比老爷，你要来应一百万，你比老爷，你敢讲的是有是他那就几的股，他们家走路快嘞，得敢走，西方东在看嘞，喏，没内容啊！有人就说呀，他会问他那，他会问起乌衣木过来乌烧味道，他不会问的啦。啊呼，你跟他们那提说言，你比老妈啊，刀哥拼命他呢，要也看你的，他多少提的，伊拉零三提的。你比如说，用酒的体验，直播、演戏是在高的，都是六八十多少平米啊，边上体验待遇啊，那农村青年体，要不都也到了十八个奥秘路第一关口这边了，晓得？你再差比如，演戏的奥秘路小人，没得伢都个，像那些密码上那些伢，在那一嘛，在那一看嘛，可把过了个嘛嘎嘎，这嘎混比较，你那这嘎背的，我这嘎混比较，密码也随你家来看嘛。个把那个阿龙尼巴登记的军车，他们比收车车都还差。阿爸来说了，他是江派，你要来也是在过。不然怎么干嘛？不然怎么个？怀为那个阿龙个临时龙王，没登对某呢，下单贵没赔不？啊，多米亚西来嘞，一度苦干多难些，一度到答应哪里跌龙到个把个一点点的收来，今年去，是不？也不如他表姐呐，你老个把个来也不如白嘛，偷看你两好苦。那印度电龙掏开的时候，他表现不落伍。他印度电龙也掏开不过，没落亚西，也不落亚西比起来。后来表现说了，印度电龙也掏开用金木矿阿古，他们身包比较，实时也没多跟，也不落谁看阿皮拉皮拉的。印度电龙啊掏开木亚西比大皮的，个把嘞也不落也稍微结果苦手人，个把的，那个的阿龙金牙皮，另外的古金木的皮也拉皮起来了，谁看阿拉皮拉起来了？啊，到也不如新人里的那些青年嘛，开开的，容易啊，新人的收费慢，也不如后面多，这单交了哪里没了，容易的。罗皮皮，你年老你的车嘛，明年大铺就他的开单里嘛，永远三开出了，起码呗。阿德玛木哥，永远人家说九六年的路过，那年末就他的卡嘛嘞，开开简单的。不带木是吧？起码的，他把我料表没输赢，输完的偏毛南一的苦，偏单位要带开你的起码，毛南我苦干，人上人下的，干了苦的，
ီမန်းမှုပြန်တမ်းမှုပစ္စည်းဆုံးဆုံးမျက်နှာမှုငတ်ပြတ်မှုစသဖြင့်ဒါတွေတော့ကျိုးရမှာပဲအဲ့တော့ရဘော်တွေဒီဒီဒီနေ့ဒီကလာဟာမြမຫນွေဦးတော်လိုင်းကြီးခေါ်တဲ့သက်စစ်ကျန်ဖက်အာနာရှင်စနစ်ခုခံတွန်းလှန်တိုက်ထုတ်ခြင်းရဲ့အရှိန်အမြင့်ဆုံး၃နှစ်တော့၃နှစ်ကြာကာလလည်းရောက်ခဲ့ပြီးအရှိန်အမြင့်ဆုံးနဲ့အောင်ပွဲကိုအနီးကပ်ဆုံးအခြေအနေကိုလည်းရောက်နေတဲ့အချိန်ဖြစ်တဲ့ကြောင့်မလျှော်သောခွန်အားယုံကြည်ခြင်းနဲ့ဆက်လက်ကြိုးစားသွားလိမ့်မယ်လို့ယုံကြည်တယ်။ရဘော်တွေမြေဝန်ရဘော်တွေခံယူချက်မှာဒီတိုက်ပွဲဟာမနိုင်လို့မဖြစ်ဘူး။နိုင်လဲနိုင်မယ်ဆိုတဲ့ယုံကြည်ချက်ရှိလို့ဝင်တိုက်နေတာလို့လည်းကျွန်တော်တို့အားလုံးယုံကြည်တယ်။ဒါပေမဲ့ပေါ့ကျွန်တော်တို့ပြောချင်တာကဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ကိုတိုက်ထုတ်နေုံနဲ့ကျွန်တော်တို့တာဝန်မပြီးဘူး။ဖက်စစ်အကြမ်းဖက်လက်ပါရှည်တွေကိုလက်ပါစီတွေကိုတုတ်တင်ချိန်မုံနိုင်ယုံနဲ့ကျွန်တော်တို့တာဝန်မပြီးဘူး။ကျွန်တော်တို့မြေမှာမင်းအွန်လိုင်းရဲ့ဩဇာကိုဖယ်ရှားနိုင်ပါပြီ။မင်းအွန်လိုင်းအုပ်စုထွက်ပြေးသွားပါပြီ။ထွက်ပြေးသွားအောင်တိုက်ထုတ်နိုင်ပါပြီဆိုတော့အောင်မြင်မှုလောက်နဲ့လည်းကျွန်တော်တို့တာဝန်မပြီးသေးဘူး။ကျွန်တော်တို့ကဒီပြည်တော်စုနိုင်ငံတော်တည်ကြီးကိုဆက်ပြီးတော့ငင်းချမ်းအောင်တာယာဝါပြောအောင်အခုတားငယ်တမိငယ်လေးတွေဆစ်ဆောင်ပြီးဒုက္ခတိရောက်နေတဲ့ကလေးတွေဘဝကိုဖွံ့ဖြိုးတိုးတက်လာတဲ့အခြေအနေတည်းရောက်အောင်ရဲဘော်တို့ကျွန်တော်တို့ဆက်ပြီးတော့ကြိုးစားကြရအောင်မယ်ဖြစ်တယ်။ဒါကြောင့်မလို့ဆက်ပြီးကြိုးစားရမယ်အနာကပ်ပြည်အောင်စုပိုင်ငင်းကြီးကိုပြောထောင်ဖို့ရဲဘော်တို့အသက်ရှင်ဖို့လိုတယ်။အသက်ရှင်ဖို့လိုတာဖြစ်တဲ့အကြောင်းအခုစစ်ရှင်ရေးမှာဆင်နွှဲတဲ့ခါမှာစစ်သားစစ်ရေးတတိလုံခြုံရေးတတိငါရှင်ရမယ်ဖက်စစ်အကြမ်းဖက်အာဏာရှင်လက်ပါစီတည်ရမယ်ဆိုတဲ့စိတ်ကိုပိုင်းဖြတ်ပြီးတော့ရဲရင်မှုနဲ့ကြိုးစားပါသို့တော့မယူရဲဆက်မှုမဖြစ်အောင်ယူဆိုင်ပါ smart ပန်းနဲ့တဲ့အခုဆိုတွေ့ကြုံနေတစုံတရာတချို့ဆိုအမြောင်အများရရှိပြီဖြစ်တယ်ဖက်စစ်အကြမ်းဖက်လက်ပါစီတွေဘက်ကဘလို့နီးနဲ့ဘလို့သုံးနိုင်ကြီးရှိတယ်တို့မှဘလို့လက်လက်ရှိပြီးတော့ဘလို့မျိုးကောက်ကျစ်မှုနဲ့ဘလို့ညံများမှုကိုဆောင်ရွက်နိုင်ကြီးရှိတယ်ရဲဘော်တို့ကကြိုကြော်လွားနိုင်တဲ့ PDF လူငယ်တို့ရဲ့စွမ်းမကားကိုအမြင့်ဆုံးအသုံးချပါနီးပညာရအခက်ခဲတွေအများကြီးရှိနေပြီးတန်အောင်ရတဲ့သမားနီးပညာကိုအသုံးပြုပြီးတော့ရန်သူလက်နက်မိမိလက်နက်ဖြစ်အောင်တိုက်ပွဲဝင်နိုင်တဲ့ဆွမ်းဆောင်ရည်ဖြစ်အောင်ကြိုးစားပါအဲ့တော့ရဲဘော်တွေနဲ့အခုထပ်တူတန်းတူကြည့်နေတယ်ဆက်သွယ်ရေးဆက်ကတစ်စီလိုအပ်တဲ့အချက်လက်လိုအပ်တဲ့ထောက်ပံ့မှုကိုပေးဖို့ကျွန်တော်တို့အားလုံးပြင်ဆင်ထားတယ်အခုမနေ့ကဆိုလဲရဲဘော်တို့တပ်ပေါင်းမှုကိုတပ်ပေါင်းစုတစ်လုံးအတွက်လိုအပ်တဲ့ရေတပ်မှုနဲ့ချိုးရည်တွေကားတစ်စီးတိုက်ပို့ပေးထားပြီးဖြစ်တယ်ဒါကကျွန်တော်တို့တန်းနေတဲ့အနေထားအရေးပေါ်ပေါ်လာတဲ့မနေ့ကပြင်းထန်တိုက်ပွဲဝင်တဲ့အချိန်မှာရေတွေအရင်ငတ်ကြတယ်ဆိုတာသိကြတယ်။ဟာရာသီတို့ရမ်းမှုတော့အဲ့တော့ကျွန်တော်တို့ပြည်သူတွေဘက်ကရဲဘော်တွေဘာလို့နေတယ်လဲအရေးပေါ်ရတာကူညီပေးနိုင်ဖို့အများအမ်းစူးစမ်းပါမှာဖြစ်တယ်။အဲ့တော့ရဲဘော်တို့အောင်ပွဲနဲ့အတူအခုဆင်နွှဲမဲ့နောက်ဆုံးလက်ကျန်ဖက်စစ်ချမ်းဘက်စကန်ချိန်မိုးရင်တိုက်ပွဲကြီးကိုဆင်နွှဲနိုင်ပါစေ။ဆင်နွှဲနိုင်လိမ့်မယ်လို့လည်းယုံကြည်တယ်။ရဲဘော်တို့ပြုံးပျော်ကြည်နူးစွာနဲ့ပြန်လာမယ်ဆိုတော့လည်းယုံကြည်တယ်တော့ရဲဘော်တို့စိတ်ဓာတ်ခွန်အားကိုအမြင့်ဆုံးထားပါခေါင်းဆောင်ဆင်းဆင်းရဲ့မိဘကိုကဲမှုစစ်ကိုလေးလေးနဲ့နာခံဆောင်ရွက်ပါစစ်သားတယောက်မှာအရေးကြီးဆုံးကမှန်ကန်တဲ့စစ်ဗျူဟာကျွမ်းကျင်လိမ္မာတဲ့စစ်ခေါင်းဆောင်ရဲ့အမိန့်ကိုတိကျစွာနာခံခြင်းဖြစ်တယ်ရဲဘော်တို့ဟာစစ်သားတွေဖြစ်နေတယ်အခုဟာရဲဘော်တို့တော်လိုင်းတပ်ဖွဲ့ဝင်ဆိုတဲ့ဂုံပို့တစ်ခုတည်းကမဟုတ်တော့ဘူးမြမပြည်တော်စုကြီးကိုဆက်လက်ကာကွယ်ဖို့အတွက်တာဝန်ဂတိကဝတ်အခိုင်အမာရယူပြီးတော့အသက်နှီးပြီးတော့ကြိုးပမ်းဆောင်ရွက်မဲ့စစ်သားကောင်းတွေဖြစ်နေတယ်စစ်သားကောင်းတွေဖြစ်တဲ့အတွက်စစ်မိန်ကိုလည်းနာခံရမှာဖြစ်တယ်လို့မြမပြည်မှာ90ကျော်ကြာပျက်စီးယိုယွင်းပြီးရဲဘော်တို့ကိုယ်တိုင်အခုအတိတ်ဒုက္ခရောက်နာကြီးမုန်းကြီးဖြစ်နေစေခဲ့တဲ့အဓိကတရားခံဟာစစ်သားကစစ်သားအလုပ်ကိုမလုပ်ဘဲနဲ့စစ်သားကလက်နက်ကိုကင်ပြီးပြည်သူကိုနှိပ်စက်ကလူပြုအနိုင်ကျင့်လို့ရဲဘော်တို့ကအခုတိုက်ထုတ်တွန်းလှန်နေရတာဖြစ်တယ်။အဲ့တော့ကိုကိုတိုင်းလက်နက်ကိုကင်လာပြီးဖြစ်တယ်။ကိုကိုတိုင်းလက်နက်ကင်ပြီးတော့စောစောကစစ်လက်နက်ကင်ပြီးပြည်သူကိုနှိပ်စက်ကလူပြုနိုင်ကျင့်နေတဲ့ဖက်စစ်လက်ပါစီတွေကိုတိုက်ခိုက်တုံးတင်တပ်ဖြတ်ဖို့စူးစမ်းနေကြရတာဖြစ်တယ်။အဲ့တော့လူလူချင်းတပ်ဖြတ်ဖို့အနိုင်ယူဖို့စူးစမ်းရတဲ့အခိုက်အတန့်မှာစစ်လက်နက်တနက်ပြောင်းကထွက်တဲ့ကြည်စံနဲ့တနက်ကိုပြစ်ခတ်ပြီးတော့လူတစ်ပတ်သားကိုတေးအောင်တတ်လိုက်ပြီးတဲ့နောက်မှာဖြစ်လာတိုက်တဲ့လူစိတ်ပြောင်းလဲခြင်းလူတချင်းမှလက်ရင်တော်၎င်းတနက်ပြောင်းမှထွက်တဲ့အာနာကိုတာယာခြင်းတော်၎င်းပြည်မန်းစင်းရဲငတ်မွလာတဲ့ခက်ခဲကြမ်းတမ်းမှုကိုကြော်ဖြတ်တဲ့အခါမှာဥပဒေပိုင်းလူကျင့်ဝတ်ပိုင်းတချို့ဟာကိုလစ်လူရှုပြီးတော့ကိုယ်အသက်ရှင်ဖို့စူးစမ်းရင်းနဲ့ဒီအရေးရာမှာမမောပိုင်ဆိုင်မှုတွေကိုလောဘတက်လာတာမျိုးမဖြစ်ဖို့ရဲဘော်တို့ခုကလေးကခိုင်မာတဲ့ထိမ့်ထိမ့်ထိမ့်ချုံနိုင်စွာရှိဖို့လိုတယ်ဒါမှလ
လက်နက်ကင်ပြီးဗိုလ်ကြခဲ့တဲ့ဖက်စစ်အာဏာရှင်စနစ်ကိုအပီးနိုင်ဖြိုဖျက်နိုင်စွာရမှာဖြစ်တယ်။လက်နက်ကင်ပြီးမဟုတ်ရုပ်လုံနေတဲ့လူတွေကိုကိုကတိုက်ခိုက်နေနေနဲ့ကိုကိုယ်တိုင်ကလက်နက်ကင်ပြီးမဟုတ်ရုပ်လုံမိသွားရင်ဘာလုပ်ရလဲ။မင်းအောင်လှိုင်ဖက်စစ်အာဏာရှင်စနစ်ကဒီကိုကိုကိုမထိန်ချုံနိုင်တဲ့လက်နက်ကင်ထားသောလူတွေရဲ့လက်ထက်ကိုအာဏာရောက်သွားတာပဲဖြစ်လိမ့်မယ်။အဲ့တော့စူးစူးစီးစီးညင်ညင်ညွတ်ညွတ်နဲ့လှုပ်ဆောင်နိုင်စွမ်းကိုပြီးဆောက်ပါ။တိုင်းသားညီကိုမတော်မများအားလုံးဟာတူတုံစင်းညီရင်အကိုဆိုတဲ့စိတ်ကိုခိုင်ခိုင်မြဲမြဲထားပြီးအခုကျွန်တော်တို့ရေပြန်းကလာတဲ့လူတွေကိုတလေးတစားနင်းနေတွေ့တွေ့နေရာပေးညီကိုမတော်မသဖွယ်နေသလိုတော်လိုင်းတပ်ဖွဲ့ဝင်တွေမှလည်းနေရာနှံ့ပြားကပူပေါင်းရောက်ရှိလာတဲ့ယုံကြည်ချက်ရဲရင်တော့တိုင်းသားညီကိုမတော်များချင်းချင်းလည်းစီးလုံးညီညွတ်ချင်းမိသားစုတဖွယ်စိတ်ဓာတ်နဲ့ပေါင်းစည်းဆောင်ရွက်ခြင်းကိုလည်းထိန်းသိမ်းဆောင်ရွက်ပါစစ်စည်းကမ်းထုတ်ပြန်ထားတဲ့စစ်သားကောင်တယောက်လိုက်နာမဲ့ကြီးဝတ်တွေကိုလည်းမဖြစ်မနေမတ်မဖြစ်မနေလိုက်နာပါခက်ခဲကြမ်းရှာမှုတစုံတရာရှိပါလိမ့်မယ်ညွန်ကြားချက်အရတိုက်ပွဲဧရိယာတော်တွင်စစ်ပွဲဧရိယာတော်တွင်ပြည်သူရဲ့အသက်အိုးအိမ်စည်းစိမ်ပိုင်ဆိုင်မှုကိုလုံးဝမထိပါရဆိုပေမဲ့ရပ်ဘော်တိုက်ပွဲဝင်ရင်သမင်းတို့လည်းလာဖို့ခက်ခဲရှိနေတယ်ရေဘူးတွေလည်းကောင်းကင်ကဒရော့ချပေးနိုင်တဲ့စွမ်းရည်ဒုတက်ဖွဲ့မှမရှိဘူးရပ်ဘော်တို့ရေရမ်းငတ်နေတယ်ဘိုက်ရမ်းဆာနေတယ်ဒီလူတွေကလည်းစပြေးရှောင်ဆက်ပြေးကြပြီ။ကိုကသမင်းအိုးလေးတို့လှမ်းနေနေရတာ။ကိုအရင်စနေပြီ။ဒါပေမဲ့ငါမှပြည်သူကိုပြည်သူရဲ့အသက်အိုးကြီးစည်းစိမ်စည်းစိမ်ထဲမှာဒီသမင်းအိုးတို့လည်းဖားတယ်။ဒီသမင်းအိုးလေးကိုငါမယူမစားတင်ဘူးဆိုတဲ့စိတ်ခိုင်ခိုင်မြဲမြဲရှိနေပေမဲ့ကိုအသက်ဆက်ရှင်ဖို့လိုအပ်လာတယ်။ပြည်သူကိုခွင့်တောင်းမှုလည်းပြီးသွားမရှိဘူး။စိတ်ကရည်မှန်းပြီးဒီသမင်းအိုးပိုင်ရှင်ကပြည်သူလူထုခင်ဗျာကျွန်တော်ဆက်လက်ပြီးတိုက်ပွဲဝင်နိုင်ဖို့အားရရှိဖို့ဒီသမင်းလေးကိုစားခွင့်ပြုပါ။စိတ်ချရခွင့်တောင်းပြီးတော့ครับกูอัตษิมุด้วยไม่ผิดไม่หนีมุโลพ่อเผ็ดยาได้ปิตุอัตโอ้ยซี้เซ็งเนี่ยทมิ้งโอลีตะโอ้อยู่ชาล่ะだใบแม้จันเนี่ยบลูอ่ะတော့ปิตุป่ายสายในปิชีတွေကိုကိုယ့်ရဲ့ကိုကြိုးစည်းပွားအတွက်ကိုယ့်ရဲ့ตายามุด้วยကိုယ့်ရဲ့နောက်တစ်ချိန်มาป่ายสายมุဖြစ်စီလို့เลยဆိုတော့ล้อบะซ้อเนี่ยအခုဖက်စစ်จันဖက်လက်ပါစီတွေလူရဲ့တိုက်ခိုက်သိမ့်ပိုက်နိုင်ကြည့်နေလို့ရမျိုးเนี่ยလုံးဝစန့်ကျင်တယ်မလုတ်ဖို့လို့တယ်သူတို့တွေလူကြလိမ့်မယ်ရဲဘော်တို့ဂျာဟိုကာကွယ်ဖို့တာဝန်ရှိရသူတွေဖြစ်တဲ့ကြောင့်လူသူတွေအနေနဲ့ကာကွယ်ပေးပါအားနွယ်သူမိမသားတွေကိုအနိုင်ကျင့်ကြလိမ့်မယ်ဒါပေမဲ့ရဲဘော်တို့ဟာအားနွယ်တယ်လို့အားနွယ်တယ်လို့ကျွန်တော်မဆုံးလို့ပါဘူး sorry ဂျာမနော်ခွဲခြားပြီးတော့အနိုင်ကျင့်နှိပ်စက်ကလေးပြလာပြီးတော့လုံးဝလွန်မြောက်တဲ့ဒန်းလူညီများရှိတော့နော်ပြည်သူအနာဂတ်ကိုတိဆောက်နိုင်စွမ်းရှိတဲ့မျိုးဆက်တွေဖြစ်အောင်ကြိုးစားပါအခုလဲဒါရဲဘော်တို့ဒီကူမွန်မတ်တပွဲမိသားစုတပွဲမြို့သူတွေယုံကြည်ရှိနေတာတွေ့ရလို့ဝင်တာလေအဲ့တော့အချိန်ပိုင်းဆိုင်ရာကျွန်တော်ရဲ့အားပေးစကားပြောခြင်းကိုလောက်နေပဲရနာမယ်ရဘော်တို့အောင်ပွဲနဲ့တူပြန်လာတဲ့အချိန်ကိုမြို့သူစွာကျူးစွန်နေမယ်လိုအပ်ရင်ရဘော်တို့နဲ့တူစစ်ပြေပြေးပြီးလိုက်လာပြီးကူညီပေးဖို့အချိန်လေးရှိတယ်အားလုံးကိုကျေးဇူးတင်တယ်ဘာတရေဖို့ဖို့ရှိမလဲဘာပြောစရာရှိမလဲဘာတောင်းဆိုစရာရှိမလဲတခွန်းဘူးသွတ်ဆောင်ဘာပြောဖို့ရှိမလဲ